အားလုံးပဲမင်္ဂလာပါကျမက English for Young Learners မှာ Ellen ဖြစ်ပါတယ်အခု Grammar Franks 1 Unit 6 My Family ကိုတူကြည့်ရမယ်စကားလုံးအသစ်လေးတွေက Grandpa Grandma Mom Dad Brother Sisterဒီ unit မှာသင်ယူရမယ့်အဓိက၃ချက်က Number 1 subject pronouns Number 2 the second person singular form of be Number 3 possessive တို့ဖြစ်ပါတယ် Number 1 subject pronouns ထဲမှာ I နဲ့ you ကို verb be ဖြစ်တဲ့ am နဲ့ are နဲ့တွဲပေးရမှာဖြစ်ပါတယ် I ကတော့ကျွန်တော်တို့အတွက်ပေါ့နော်ဆိုတော့သူ့အဓိပ္ပာယ်ပြန်မယ်ဆိုရင်ကျွန်တော်ကျမ you ကသင် me ပေါ့နော် singular အနေနဲ့ I ကျွန်တော် you သင် he သူသည် she သူမသည် it ၎င်းသည်ပေါ့နော် plural အများက we ကျွန်ုပ်တို့သည် you သင်တို့သည် they သူတို့သည်တို့ဖြစ်တယ်ဒါပေမဲ့ဒီသင်ခန်းစာမှာက I နဲ့ you နဲ့နှလုံးနဲ့ verb ဖြစ်တဲ့ am နဲ့ are နဲ့ပဲလေ့လာရမှာဖြစ်ပါတယ်။မှတ်ထားရမှာက I'm က I am your က you are aren't က are not တို့ဖြစ်ပါတယ်။ဥပမာအနေနဲ့ I'm in your I'm your dadကျွန်ုပ်သည်သင်၏အဖေဖြစ်ပါတယ် You aren't my dad သင်ကကျွန်ုပ်အဖေမဟုတ်ဘူး You're my brother သင်ကကျွန်ုပ်၏အကိုเนาะကျမရဲ့အကို Yes I'm Jimmy your brother ဟုတ်တယ်ငါက Jimmy ဖြစ်တယ်နင်ရဲ့အကိုပေါ့เนาะသင်၏အကိုဖြစ်တယ် and you're Allison my sisterမင်းကတော့ငါရဲ့ညီမလေး Allison ဖြစ်ပါတယ်။ဟုတ်ပြီအခု I နဲ့ you ကိုအဓိပ္ပာယ်နားလည်ပြီးတော့ I က am နဲ့တွဲရမယ်။ you ကတော့ are နဲ့တွဲရမှာဖြစ်ပါတယ်။အခု I နဲ့ you ကိုနားလည်ပြီးဆိုတော့လေ့ကျင့်ခန်းကိုသွားကြမယ်။ Number 1က number the picture number the picturesပုံလေးတွေကိုနံပါတ်ပေါ့နော်နံပါတ်တက်မယ်ဒီမှာ number 1 to 6เนาะတစ်ကနေ6အထိကိုဖတ်မယ်ပြီးနေပုံလေးတွေကိုနံပါတ်သွားရေးမှာဖြစ်ပါတယ် number 1 I'm grandpa ပုံလေးတွေကိုကြည့်တဲ့အခါမှာ grandpa ဆိုတော့ဒီပုံလေးဖြစ်ပါတယ်ဆိုတော့ number 1ရေးလိုက်မယ်เนาะ number 2 I'm Allison Allison ကဒီမှာဆိုတော့ number 2ရေးလိုက်မယ်ဟုတ်ပြီ3 to 6ကိုနံပါတ်လေးတွေရေးကြည့်နော် Okay အချိန်ပြည့်သွားပါပြီ number 3 I'm grandma grandma ကဘာမှလဲဟောဒီမှာ number 4 I'm Jimmy Jimmy ကတော့ဒီမှာ number 4 and then number 5 I'm mom mom ကဒီမှာ number 6 I'm dad ဆိုတော့နောက်ဆုံးတစ်ယောက်ကတော့ဖေဖေကဒီမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုက write the words in the correct order စာကြောင်းလေးတွေစာလုံးလေးတွေကိုနေရာမှန်အောင်မထားဘူးเนาะနေရာမှန်အောင်ကိုကပြန်ရေးရမှာဖြစ်ပါတယ် Number 1 You're my grandpa Number 2ဘယ်ဟာရင်လာမယ်လို့ထင်လဲဟုတ်ပါပြီ You are ရင်လာမှာဖြစ်ပါတယ်ဆိုတော့ You're my grandma Number 3 You're my sister တို့ဖြစ်ပါတယ် Number 4 5 6ကိုဘာကိုရေးကြည့်နော် โ
ဟုတ်ပြီ number 4 ဘယ်ဟာရင်လာမလဲ you aren't my sister number 5 you're my mom number 6 you aren't my mom တို့ဖြစ်ပါတယ် number 2 the second person singular form of be second person ကဘာလဲပေါ့နော်အဲဆိုရင်ဒီမှာကြည့်မယ် first person မှာ I နဲ့ we ဖြစ်တဲ့ second person ဒုတိယလူက you third person က he she it they တို့ဖြစ်တဲ့အဲ့ဒီထဲမှာမှ second person ဖြစ်တဲ့ you ကို are နဲ့တွဲတယ်ပြီးတော့ yes no question မင်းကွန်းတိဆောက်ကြမှာဖြစ်ပါတယ် are you ကိုဘယ်မှာသုံးလဲဆိုရင် to find out about people လူပေါ့နော်လူတစ်စုံတစ်ယောက်ရဲ့အကြောင်းကိုသိချင်ရင် are you ကိုသုံးပြီးတော့မေးလို့ရပါတယ်ဥပမာအနေနဲ့ you are my brother သင်သည်ကျွန်ုပ်၏အကိုဖြစ်သည်ဆိုတော့ yes no question လုပ်မယ်ဆိုရင် verb ဖြစ်တဲ့ are ကိုအရှိပို့လိုက်မယ်ဆိုတော့ are you my brother သင်ကကျွန်ုပ်၏အကိုလားအဲ့လိုပေါ့နော်ဆိုတော့အရန်လွယ်တယ်နော်ဆိုတော့ပုံမှန်အဖြစ် you are နော် you apostrophe are က you are ဖြစ်ပါတယ်ဥပမာကိုကြည့်မယ် are you my brother Ellison နော် Ellison ဂျေမီရဲ့ညီမလေးကမျက်စိမိတ်ပြီးတော့သွားလိုက်မေးနေတယ်ပေါ့နော် are you my brother သင်ကကျွန်ုပ်၏အကိုလား no I'm your grandma မဟုတ်ဘူးငါကနင့်ရဲ့အဖွား are you my brother သင်ကကျွန်ုပ်၏အကိုလား yes I'm your brother ဟုတ်တယ်ငါကနင့်ရဲ့အကိုပဲဆိုတော့အခုမင်္ဂလေးတွေလုပ်မယ်ဆိုရင် verb ဖြစ်တဲ့ are ကိုအရှိပို့လိုက်ရင် yes no question လေးဖြစ်သွားပြီအခုနားလည်ပြီဆိုတော့လေ့ကျင့်ခန်းသွားကြမယ် number 3 look and write ပုံလေးတွေလည်းကြည့်မယ်ပြီးရင်မှန်တဲ့စကားလုံးလေးတွေကိုရေးရမှာဖြစ်ပါတယ် number 1 a ကွက်လက်ပေးထားတယ် you my sister ဆိုတော့ are ဖြစ်မယ်ဆိုတော့ are e ကိုရေးပေးရမှာဖြစ်ပါတယ် are you my sister number 2 a နဲ့ you ပြီးရင် my grandma ဆိုတော့ဒီလွယ်လွယ်လေးเนาะဆိုတော့ are e y o u are you my grandma number 3 a နဲ့ you ပေးထားတယ်ဆိုတော့ re နဲ့ ou ဆိုတော့ are you my grandpa ကဲဒီမှာကဒီတလုံးပဲပေးထားတယ်ပုံလေးကိုကြည့်မယ်ဆိုရင်ဖေဖေရဲ့ပုံဆိုတော့တေချာပြီး dad ဆိုတော့ဘာဖြစ်မလဲကိုပါကို number 4ကနေ 6ကိုဖြည့်ကြည့်နော် Okay, number 4. Are you my dad? Number 5. Are you my mom? Number 6. Yes, you are my mom. Okay, number 5 က Are you my mom? သင်ကကျွန်ုပ်၏အမေမေလားဆိုတော့သူမျက်လုံးဖွင့်ကြည့်တဲ့အခါမှာမှန်သွားတယ်ဆိုတော့ Yes, you are my mom. သင်ကကျွန်ုပ်၏မေမေဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုသွားကြမယ် number 3 possessive apostrophe s ကို e လို့ဘာသာပြန်မယ်ဆိုရင်ပို့ပြီးမှန်ပါတယ် apostrophe s ကိုတွေ့ရင်သူကတစုံတစ်ခုဦးမှာသူ့မှာတစုံတစ်ခုရှိတယ်ဆိုတာကိုပြောပြခြင်းဖြစ်ပါတယ်ဥပမာအနေနဲ့ I'm Allison's brotherကျွန်တော်က Ellison ၏အကိုဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် This is Jamie's book ဒီဟာက Jamie ၏စာအုပ်ဖြစ်ပါတယ်
ဆိုတော့ဒီစာအုပ်က Jamie နဲ့သက်ဆိုင်တယ်ပေါ့ Jamie ရဲ့အပိုင်ပေါ့နော်ဟုတ်ပြီဥပမာကြည့်မယ် Jamie's and Allison's Are you Jamie's mom? Yes. သင်က Jamie အမေလားဟုတ်ပါတယ် I'm Allison's mom too. ကျမက Allison is မေမေလည်းဖြစ်ပါတယ်ဟုတ်ပြီအခု apostrophe s ကိုတွေ့ရင်သူလို့ဘာသာပြန်ပို့ပြီးတော့မှန်ပါတယ်နော်အခုနားလည်ပြီဆိုတော့ပို့ပြီးနားလည်အောင်လက်ကျစ်ခန်းလေးတွေလုပ်ရအောင် circle the possessive apostrophe s ကိုသွားပြီးတော့ဝိုင်းပေးမယ်နော်ကဲဒီမှာဆိုရင် this is Allison's family ဆိုတော့ဝိုင်းရမယ့်စကားလုံးကဒီမှာတွေ့ပြီနော်ဟုတ်ပြီကျန်တဲ့စကားလုံးလေးတွေကျန်တဲ့ possessive apostrophe s လေးတွေကိုကိုယ့်ဘာကိုရှာပြီးဝိုင်းနော်15စက္ကန့်အချိန်ပေးပါမယ် Okay နောက်ထပ်တစ်လုံးကဘာဖြစ်မလဲ Allison's brother နောက်ထပ်တစ်လုံးက Allison's dad နောက်က Grandma names is Catherine Grandpa name is Ernie ဟုတ်ပြီအခု apostrophe s ကိုမှတ်မိသွားပြီဆိုရင်နောက်ထပ်သင်ခန်းစာကိုသွားရအောင် Number 5 follow and write ဒီအကြောင်းလေးတွေကိုနောက်လိုက်မယ်ပြီးတော့ရေးရမှာကပါလဲဆိုတော့ဥပမာ number 1မှာဒီမှာသူရေးပြတယ်နော်ဒီမှာပေးထားတဲ့မြင်းကြောင်းလေးအတိုင်းလိုက်ပြီးတော့ကြည့်မယ်ပြီးတော့ရေးရမယ်တဲ့ဘာရေးရမှာလဲဆိုတော့ဥပမာပေးထားတယ်နော်ဒီမှာ it's grandpa's book ကစာကြောင်းလေးမြင်းကြောင်းလေးအတိုင်းသွားမယ်ဆိုရင်grandpa ဖြစ်တဲ့အတွက် grandpa စာအုပ်လို့ရေးချင်တယ်ဖြစ်တဲ့အတွက် apostrophe s လေးကိုထည့်ပေးရမှာဖြစ်ပါတယ်ကဲ number 1ကနေသွားမယ်နော် grandma ဖွားကဲမြင်းကြောင်းလေးအတိုင်းသွားမယ်ဆိုရင်တွေ့ပြီဆိုတော့ဗာရေးရမှာလဲ grandma ကို apostrophe s ထည့်မယ်ဆိုတော့ it's grandma's puzzle number 2 Allison မြင်းကြောင်းလေးအတိုင်းသွားမယ်ဆိုရင်တွေ့ပါပြီ it's Allison's doll number 3ပြီးသွားပြီ number 4 Jamie မြင်းကြောင်းလေးအတိုင်းဆိုရင် it's Jamie's pencil case number 5 mom it's mom's hat the last one number 6 dad မြင်းကြောင်းလေးအတိုင်းသွားမယ်ဆိုရင် it's dad's pen တို့ဖြစ်ပါတယ်ဟုတ်ပါပြီအခုကဒီနေ့သင်ခန်းစာမှာအဓိကသင်ရမယ့်သင်ယူလိုက်တဲ့အရာ3ခုက number 1 subject pronouns ထဲမှာ IU ဖြစ်ပါတယ် I က am နဲ့ verb နဲ့အမြဲတမ်းတွဲရပါတယ် you က are နဲ့အမြဲတမ်းတွဲရပါတယ်ဥပမာ I am Jamie you are Allison တို့ဖြစ်ပါတယ် number 2 the second person singular form of be မှာ are ကို you နဲ့တွဲပြီးတော့ yes no question လောက်ရမှာဖြစ်ပါတယ်ဆိုတော့ you are my brother ဆိုတော့ verb ကိုအရှိမထားတော့ are you my brother သူရဲ့ short answer က yes I am no I'm not yes you are no you're not ဒါမှမဟုတ်ရင် no you aren't နဲ့ဖြေလို့ရပါတယ် number 3 က possessive apostrophe s ကိုဘာမှသုံးလဲဆိုရင်ဥပမာအနေနဲ့ I'm Jamie's sister ကျွန်တော်ကကျမသည် Jamie ညီမလေးပေါ့နော်ဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နေတတ်တယ်တခုခုသင်ယူမိတယ်ဆိုရင်တော့ like share follow subscribe လေးလုပ်သွားပါဦးနော်